จ้าพี่เค้าเนี่ยโจวันน้าท้องน้าท้องตะเสียอันนี้พี่รออินเจมก็ได้ตัวตัดได้เฉยมาตัวตะเพลเนี่ยจองพี่อ่ะจองว่าเจ้ายกชินเนี่ยปะเซ็นไปจ้าจองพี่อ่ะสรุปคินเนี่ยไดด่าแล้วตลอดจองได้ป่ะสรุปดีไม่จ่าดีเก่งกาดีดีเอ็มซีมาเปลี่ยนพี่รอติ๊กส่งเต็นเนี่ยจอยน์ไปได้เฉยมาเปลี่ยนพี่รออัศเสร็จเปลี่ยนย่าป่ะเปลี่ยนเนี่ยเปลี่ยนพี่รอนอกรอบเปลี่ยนพี่รอส่งไปได้ป่ะบลูบิ้มเลยกูอ่ะสลันตัวเลียวพูพ
ဒီကိစ္စကိုကျွန်တော်တို့ဆောင်ကြည့်ပြီးပါဘူးကျွန်တော်။အခုလက်တလောကတော့ကျွန်တော်ဟေပလီနဲ့ကြည်ပြဆိုတဲ့ အခုချိန်မှာကျတော့ဘယ်စကားတစ်ခုစီလာလဲဒီစကားတစ်ခုစီဟာကျွန်တော်တို့အတွက်ကဂိုင်ဒါထပ်နေတဲ့ကားမျိုးမဟုတ်သေးဘူးပေါ့နော်အဲ့တော့စူးစမ်းနေတဲ့အခြေအနေပဲဆိုတော့တခုပြီးတခုပယ်ချပြီးရွေးချယ်လောက်တဲ့အခြေအနေတော့မဟုတ်သေးပါဘူးအကောင်းဆုံးရတဲ့ဇက်ကိုပဲကိုယ်နဲ့ဂိုင်ဒါလိုက်အောင်အကောင်းဆုံးစူးစမ်းနေတဲ့အခြေအနေလက်ခံပါတယ်တခါလေကျရင်တချို့ကကျတော့ဒီယောက်ျားလေးကိုဆိုရင်
ောင်းဆိုရဲသင်ကန်းစာတော့ရမယ်။အာအယုံကြည်ရှိပါတယ်။အဲ့ဒါကိုယ်တိုင်လည်းကြုံမှုပါတယ်။စေနာဆိုတာကအရင်လိုအပ်တာတွေပုံပြီးများခဲ့ရင်စေနာစော်ကားခံရတယ်ဆိုရဲဟာမျိုးကလည်းဖြစ်တတ်တယ်။ကျွန်တော်တို့ဒီလူ့ပတ်ဝန်းကျင်မှာရောဒီအခြေအနေဆိုင်တဲ့အပိုင်းတွေမှာဆိုရင်လည်းဒါတွေကကြုံမှုခဲ့တဲ့အပိုင်းလေးရှိပါတယ်။အဓိကကျတော့ကျွန်တော်ကဆာရုမပြောသလိုပဲကျွန်တော်အမြဲတမ်း family တွေမှာဆိုလဲမိကွန်းလေးအမြဲတမ်းပြီးရယ်ကျွန်တော်ရဲ့ crush ဟိုးရင်လည်းအစပေါ်ကလေးအထိုက်ခဲ့ရတာက market ပေါ့နော်မဘုမုံရွှေရင်လည်းဆိုတော့ကျွန်တော် W Entertainment မှာစုံလုံးအောင်ဆိုလဲအဲ့လိုပဲကျွန်တော်စစုံတဲ့အချိန်မှာဆိုရင် तू က bison မပြေတာရှိလဲစကားလိုက်ရတာဘာလဲပြောရင်ဘာမှမပြောနိုင်တာအဲ့အချိန်မှာကျွန်တော် fan ဆိုရဲခံစားချက်ကိုခံစားဖို့ရယ်ပေါ့နော်အဲ့လိုပြုံးမဲ့ပြုံးနေနိုင်တာ तू ဘာပြောပြောသဘောကျအဲ့အဲ့လိုမျိုးလေးဖြစ်ခဲ့တာဆိုတော့ဘာလို့ပြောရမလဲဘာကဲဆိုတော့ဘာလဲဒီမှာပြုံးပြုံးနေခဲ့တာလားပြုံးပြုံးနေတော့ဘာမှလုပ်လို့မမြင်အဲ့တော့အဓိကကတော့တင်လိုက်တာကတော့သူ့ကိုရွေးတဲ့သဘောပေါ့နော်ကိုကတော့လူရွေးမမှန်ချင်ဘူးတယောက်ပြီးတယောက်ထပ်ပြီးတော့ရွေးအောင်မယ်ဆိုပြီးတော့ပြောလိုက်တာပေါ့ဒါပေမဲ့စိတ်ထဲမှာကျတော့ငယ်လေးတွေကဒါ तू ကလောက crush ကိုရဲ့ idol ဖြစ်ခဲ့တဲ့အတွက်လလွန်းနေတော့မေးပြလို့ရတယ်သူတော့မဟုတ်ဘူးပေါ့အများတန်းအနုပညာရေးရမှာအကုန်လုံး तू ကဆရာတဆူပဲဖြစ်နေရတယ်အများတန်းရှင်ထဲမှာတော့ရှိနေမှာပေါ့အနုပညာရေးရအရာဆိုရင်တော့မခိကဒါ idol ပေါ့ကျွန်တော်ဒီ crush ကျတော့ဘယ်လိုပြောရမလဲလုံးဝ idol ဆိုတာကျတော့သူပြောနေရရင်ပြီးရောအဲသူ့ကိုအကြီးကြီးကြည့်နေမယ်သူပြောရရင်ကိုပြောတယ်ကျွန်တော်အဲ့ဒီအပြော်လဲရှိတယ်ပြီးတော့သူပြောရရင်ပြီးရောဆိုရဲကျွန်တော် fan အနေနဲ့သူ့ကို idol လို့သဘောထားပြီးပြောရတဲ့အပြော်လဲရှိတယ်လို့ crush အနေနဲ့သူ့ကိုခုနပြောသလိုပေါ့ပိုင်ဆိုင်ခွင့်ရရင်ဆိုရဲစိတ်ကူးလဲရှိတာပေါ့နော်နှစ်ခုစလုံးပေါ့မဖြစ်နိုင်ပေမဲ့နှစ်ခုစလုံးကတော့ဒါငယ်ဘဝရဲ့အိမ်မှာပေါ့အရန်လာတယ်ဘယ်လိုပြောရမလဲအသက်ရှိနေတဲ့နှစ်ဖျားမှာပေါ့အဲ့လိုမျိုးဒီရေခဲတော်မှာဆိုရင်တော်တော်လိုက်ဖက်တာပေါ့ကျွန်တော်ကြည့်သမျှပေါ့နော်ဒီစုအောင်သွားတဲ့တွေ့ထဲမှာဆိုရင်တော့ငကိုလေးကကြိုက်တာအကြိုက်တဲ့အခန်းရှိလို့လားမသိဘူးအရန်ကိုသဘောချတယ်မျိုးပေါ့နော် idol crush ကဖြစ်ဖို့အတွက်ဆိုရင်တော့နောက်တစ်ယောက်တော့ရှိနိုင်တော့မှာမဟုတ်ပါဘူးအသေးခွဲ့အောင်မသိခဲ့ဘူးဘာလို့အဲ့လိုမျိုးလဲပြောရမှာမဟုတ်ကျွန်တော်အဲ့လိုမျိုးစုံတဲ့အချိန်ပေါ့နော်ကျွန်တော် meeting လုပ်တဲ့အချိန်တွေပါစုံတဲ့အချိန်ဆိုရင်ကျွန်တော်အဲ့လိုပြောဖို့မပြောနဲ့သူပါပဲပြောပြောအဲ့လိုစဝင်လာကြရအောင်ပြုံးမဲပြုံးနေအဲ့လိုပျော်ပျော်နေသူမေးမေးခွန်းနေလဲမဖြေတတ်ဘူးအစဉ်ပြေလားဆိုလဲပျုံပျော်နေမယ်အဲ့လိုမျိုးပဲနေရအဲ့အဲ့တော့ဘယ်လောက်ပေါ်မှာအာရုံဝင်မှခဲ့တာရောရှိခဲ့တာအာမန်နေဂျာရောအဲ့ဒီကသူတို့ဒီဇကာရိုက်ဖို့အတွက်မီတင်လုပ်တာဆိုတော့ဇကာထဲမှာစုံရတဲ့အပိုင်းမဟုတ်ဘောနော်အဲ့လိုဆိုရင်တော့ကြောက်မိမှာပါဒါဇကာရိုက်တဲ့အချိန်ဇကာကို pre-production လုပ်နေတဲ့အချိန်မှာပဲစုံရတာဆိုတော့ဇကာရိုက်တဲ့အချိန်ကျတော့မကင်ရှိတော့ဘူးလေမလိုက်လာဘူးဆိုတော့အားဖြစ်ပါအောင်အဆင်ပြေပါမကင်အခုလက်တွဲခွင့်ရတဲ့သူနဲ့ရှေ့ဆက်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့နောက်နှစ်ပေါင်းများစွာတိုင်ဆက်လက်ပြီးတော့ပျော်ပျော်ရွှင်ရွှင်လက်တွဲနိုင်ပါစေလို့ဆုတောင်းပေးလိုက်အမနိုင်ပြောရရင်တော့တရင်ကငကိုရေကတက်တက်ရစားပီးသားဒီချင်းချင်းကြတော့လေဒါပေမဲ့တိနေတယ်ဆိုပေမဲ့အဲ့လိုမမြင်ချင်ဘူးပေါ့နော်မနိုင်ပြောရတော့ဒါပေမဲ့လုံးဝ official ထွက်လာတဲ့အချိန်မှာကျတော့ရှင်ထဲမှာမကောင်း